ซึ่งมาจ้องลิอีซี่ตัดเนี่ยเอาเนาะคือชุยจูเปลี่ยนลาลุไล่ตาเนาะเออชุยจูลุได้เฉยเนาะอเมริกาปะเสนนี่ชาไอ้ขันลาจ้ะกูตะโบจ๋าวะงาดีเยเนี่ยงาอเมริกาปะเสนชาบี้ไหนนี่ซอยกว่าจะจ้องลุอีซี่เฉยไม่เปลี่ยนตัวตัดลุยาเลยสุดแล้วเฉยๆกว่าว่าเจ้าเดียวอมีเนี่ยไม่ดูတော့ဘောเนาะကျွန်တော်ပြောလို့ပဲအဲ့လိုကျွန်တော်ကအဲ့လိုကျွန်တော်လုံနေအောင်ကျွန်တော်တည်ရယ်ဟာကျွန်တော်လာပြီးတော့အဲ့လိုလောတာတို့မာတို့ဆိုတိတ်မကြိုက်ဒါပေမဲ့လူကြီးကလည်းကျွန်တော်စိတ်ပူလို့ပြောတာဆိုတာတည်ဒါကြတော့ညှိရအောင်အမေဟောကျွန်တော်တည်ရယ်ကျွန်တော်ဒီလိုလှုပ်ချင်တယ်ဒီလိုလေးတော့ဖြစ်ချင်တယ်ဒါလေးတော့လှုပ်ချင်တယ်အမေကတခါကြီးကျရင်တော်တော်များသဘောတူတာများပါတယ်ကျွန်တော်လှုပ်ချင်တဲ့ပုံမှာမူတည်ပြီး support လုပ်ပေးရယ်များပါတယ်အဲ့လိုဟိုအများကြီးဆွေးနွေးရမျိုးတိတ်မရှိတော့ဟုတ်ကျွန်တော်ဒီတေးဥဆောင်ဖြစ်သွားအရင်မြင်ကြပါဦးเนาะဒါပေမဲ့မြင်သွားရှာဒါပေမဲ့ဘယ်လိုပေါ့အရင်မြင်စီစင်တယ်အဖွားရှိတော့ဆိုရင်ဘယ်လိုကောင်းလဲကျွန်တော်ကြောင့်အဲ့ဘယ်လိုကောင်း generation gap ဆိုတော့အဲ့ဒါကိုခေါ်တာထင်တယ်ဘယ်လိုကောင်းအဖွားကြောင့်စိတ်ပူရဲအသက်လည်းကြီးလာရဲကျွန်တော်ကြောင့်14 15 16လူပေါင်းစားဖြစ်တဲ့အချိန်ဆိုတော့အရင်လိုက်ပြောနေရရင်မကြိုက်တာတွေပါရှိတယ်ဒါပေမဲ့အခုအဖွားမရှိတော့တဲ့ခါကျတော့ဟောကအဖွားကိုပူပြီးအချင်းပူပြီးခဲ့ရမှာဟိုငါဘောနော်ဒီစကားရိုက်တာကိုမြင်သွားစီကျင်လိုက်တာဘောနော်အရင်မြင်စီကျင်ခဲ့အောင်အဲ့တော့တိတ်လည်းမကွာလိုက်ဘူးတပိုင်းလောက်ဝယ်ပွားမယ်ထင်တယ်သူသုံးပြီးလို့တိတ်မကြအောင်၈လလောက်နေတော့ကျွန်တော်ပထမဆုံးကောက်ဆိုင်ရဲ့မိရကြောင့်သူ့လိုဖြစ်မှာဆိုလို့မချုပ်ဘူးအရာအလုံးပြီးလုပ်ထားတယ်ကျွန်တော်လည်းကျွန်တော်လုံးသွင်းမြအရာအလုံးအမိပြောပြတယ်ကျွန်တော်ဘာလုံးနေလဲဆာအမိတိအာဒါမဲ့ကျွန်တော်ကဒါလုပ်မယ်ဆိုရင်ကျွန်တော်ဒါအောင်လုပ်မှာဒါမဲ့အမေကိုပြောပြမယ်ဒါမဲ့ကျွန်တော်လုပ်ကိုလုပ်မှာအဲကျွန်တော်အဲ့လိုဟောနော်အားကြရင်ပြရတဲ့အခါရည်လည်းအများကြီးရှိရပေါ့အဲဒါမဲ့တော်များချိန်နေအောင်နားလည်မှုယူထားပေါ့အပြင်သွားတာဘာလို့ဥမာကျွန်တော်အပြင်သွားကျင်တယ်ပြင်သွားကျင်တယ်ပြီးမသွားဘူးဘာလို့အဲ့လိုဖြစ်တဲ့အခါကျရင်နားလည်မှုယူရရှိအောင်ဘုံအမေကျွန်တော်သွားမယ်အချိန်ရောက်ပြန်ခဲ့မယ်ကျွန်တော်စိတ်ချအဲ့လိုမျိုးချိန်ကြအမေကတော့သူ့တောင်စိတ်ပူရရရှိရအောင်သူလည်းပညာရေးကိုဆက်ပြီးတော့ဟိုဆယ်နဲ့ဖြည့်နေပါတော့ဂျားရီမှာအချင်းကြီးရဲ့အကြောင်းနှောက်နေွားရတာရှိတော့သူအဲ့ဒါကိုပြအောင်ဆက်လုပ်နေပေါ့အကောင်းဆုံးဖြစ်စီတော့အနုပညာတော့တကယ်ဝါနာပါအနုပညာရှင်ဖြည့်ရင်တော့ပင်မဲမှာပေါ့နော်အဲကျွန်တော်ပြောထားဒါပေမဲ့တော့တော်ဝါနာပါကျွန်တော်မပိတ်ပင်ပါဘူးဟိုဒါပင်မဲမှာပေါ့နော်ဒါအရင်ပင်မဲဒါပေမဲ့သူကကျွန်တော်ထက်တော့ပိုပြီး strong ဖြစ်တယ်ပြီးတော့သူစိတ်ထားတတ်တယ်ပေါ့သူအနုပညာရှင်ပူဆန်တယ်တော့ကြစိတ်နုအနုပညာရှင်အမီပြောလို့ပဲစိတ်နုလို့မရဘူးခဏနိုင်ရှိရစိတ်ကောလူပေါ့အကြောခဏနိုင်တိတ်မရှိတော်တော်မရှိရအဲ့လိုထိခိုက်လွယ်စိတ်ကတော့ကြောင့်မဟုတ်ဘူးဒီကင်းတော့တော့ဒီကင်းတော့ညမလေးကဖြစ်ရမှာလို့အဲ့လိုအဲ့လိုတော့ပြောဖြစ်ပါတယ်စီဦးမကကြောင်းလေးအေးစီးတက်နေအောင်ပေါ့နော်သူရွှေချူပြန်လာလှုပ်လိုက်တာပေါ့နော်ရွှေချူလှုပ်တဲ့အချိန်တော့အမေကိုပတ်စံနေဟိုရှာပေါ့အဲ့ခံစားချက်ကိုသဘောကျအောင်ပေါ့ငါဒီရွယ်နဲ့ငါအမေကိုပတ်စံရှာပြီးနိုင်နေပြီဆိုတော့ကြောင်းလို့အေးစီးအချိန်ပြီးပြန်သွားတက်လို့ရရဲဆိုတော့အဲ့အချိန်မှာကိုဗစ်ဖြစ်တယ်အာဒီအဲ့လိုဖြစ်တော့ခါကျကျွန်တော်လည်းပြန်သွားတက်ဖြစ်တော့ပြန်သွားတက်ဖြစ်တော့ဟိုတစ်နှစ်ခွဲကျန်တယ်အဲ့ဒါလေးရောပြီးအောင်တက်ပါဟုတ်ပြီးသွားပြီဆိုတော့ကျောင်းပြီးသွားပြီကျွန်တော်တင်ငယ်ချင်းတွေထိုင်းလည်းရှိရဗီယက်နမ်နေလည်းရှိရတို့ဆိုပြီးရကျွန်တော်တို့ဟိုသာပြင်ရောက်နေတို့နိုင်ငံတို့ပြင်ရောက်နေစင်မာကျောင်းတူတက်ခဲတင်ငယ်ချင်းတွေအခုချိန်ထိကျောင်းပြီးသေးဘူးလားဗောနော်တို့ရပြီးသွားတစ်နှစ်ကျော်လောက်ရှိနေပြီဆိုဟုတ်တယ်ဆိုတာဒီမှာအနုမြညာလုပ်နေပြီမှာကြာစကားတော့ပြောဖြစ်ပါသေးတယ်ဒီတော့လေဟိုအဲ့လိုမျိုးတော့ပြီးလည်းမရှိပါဘူးကိုလည်းဒီကိုလုံးချင်တာတော့လည်းကိုလုံးနေရတယ်ပြီးတော့အမေကိုလည်းတစ်ဖက်တစ်လမ်းအကူညီနိုင်နေတယ်ဆိုတော့နောင်တော့မရှိပါဘူးအခါလေးကြောက်တော့လည်းအဲ့လိုကြောက်တော့ပြက်တတ်ချင်တာဟုတ်အမေအရင်တော့ပညာတက်တယောက်ဖြစ်စီချင်တာဒါပေမဲ့ဒီအမှုညာလို့လို့တော့လည်းသူက support လုပ်ပေးပါအပြည့်ပေါ့ကျွန်တော်ကောင်းမလို့ဘယ်လိုပြောအောင်လဲကျွန်တော်လုံးသမီးကသူနောက်ဟိုဘယ်လိုပေါ့အမေ support လုပ်ပေးဟုတ်ကျွန်တော်မိသားစုချစ်ပေးရဲ့အပြည့်တက်တရားလုံးလို့ကျေးဇူးအများကြီးတင်ပါတယ်လို့အခုကျွန်တော်ရဲ့ကားပေါ့နော်ไอ้ชินชีดีมจุจัวอ่ะตัวเราเนี่ยปฐมอุดมกาဖြစ်တဲ့စီစာစင်းလဲ channel 9မှာ sky နဲ့ channel 9မှာပြန်ပြီးတော့လွတ်มาမယ်လို့မကြခင်ဟုတ်ဘူးစကားလဲနောက်ဆုံးရိုက်ထားကမြုံမုံဝေးဆိုရဲကောင်းတောင်ကြီးမှာဆက်လာလောက်သွားရိုက်ထားပါတယ်လို့အဲ့အိတ်ကားလေးထွက်လာရင်လဲအားပေးပါအောင်လို့ပြောချင်ပါတယ်စိတ်ကူတော့ရှိပါတယ်ဒါပေမဲ့တစ်နှစ်ကျော်လောက်တက်မှာ18လတက်ရပါဆိုတော့18လကြံသေးရအောင်ကြံသေးတော့သွားလိုက်ရင်ပေါ့နော်ဒီဘက်မှာ gap ဖြစ်သွားမလားဒါပေမဲ့အဲ့တော့အခုမှ21ပဲရှိသေးတယ်ဆိုတော့တော့တက်ရင်လည်းတက်လိုက်မယ်ကွာလို့တွေးပြီးပြောပါအချိန်လေးရောဟုတ်